အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။အခုပဲ England Premier League ရဲ့ဒီနောက်ထပ်ပွဲတစ်ပွဲဖြစ်တဲ့ Leeds United နဲ့ Arsenal တို့ရဲ့ပွဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။အဲ့ဒီပွဲပြီးဆုံးသွားချိန်မှာတော့တစ်ဖက်နဲ့တစ်ဖက် goal မရှိသေးကြသွားခဲ့ပြီးတော့ ဒီတ ිය ောင်းနဲ့တမောင်ခွတ်တက်မက်ဆီခွတ်ယူခဲ့ကြတယ်ဒါမဲ့ဒီပွဲတင်းမှာကျွန်တော်တို့ပြောစီရတဲ့အများကြီးဖြစ်ခဲ့တယ်သူသဖြင့်ဂိုးမရှိသေးကြခဲ့တယ်ဆိုတော့ပွဲတစ်ပွဲထဲအများကြီးပို့ပါတယ်သူသဖြင့်နောက်အသင်းလုံးမှာသူသဖြင့်အေရှင်လစ်ယူနိုက်တက်အသင်းကပို့ပြီးတော့ chance create လုပ်နိုင်နေပို့ဂိုးသွင်း권ပို့ရတယ်အာစနယ်အသင်းဘက်ကိုအချိန်ချင်းဂိုးသွင်းမှုတွေပြုလုပ်ခဲ့ပြီးအနိုင်ရအောင်ဆွန်းဆောင်နိုင်ခြင်းမရှိဘူးတစ်ဖက်ကအာစနယ်ကလည်းသူတို့အနေနဲ့ဒုတိယပိုင်း50မိနစ်မှာပက်ပီထုတ်ခံခဲ့ရတာခင်ဗျာနေ သောရှောက်ကိုခန့်စစ်မှာလုံအောင်ကစားပြီးတော့တံပြန်တိုက်စစ်ကနေဂူရာဘူကြိုးစားရင်းနဲ့ပွဲကိုပြီးဆုံးတဲ့တီးကစားသွားခဲ့ရတယ်။ဆိုတော့ဒီနေ့ပွဲမှာ MKR ထတာအနေနဲ့ဒီအကြီးကစားမှတွေက Abominian ကိုထောင်းထားပြီးတော့တစ်ဖက်က William နဲ့ Sakao ကိုဝင်တစ်ဖက်မှာ William နဲ့ဖက်ပေကိုဝင်တစ်ဖက်မှာထားတယ်။ကိုင်းလယ်မှာ Granite Jaka ရဲ့ Dennis Survivors နဲ့တစ်ဖက်က Jowellock ကိုတုံးပြီးတော့မှခန့်စစ်ကတော့အပြောင်းလဲမရှိဘူး Hydra Ballery နဲ့ Kirin Tenny ရဲ့ပြီးတော့မှဘက်ကတော့ ဒီဂ abriell နဲ့ holding ကိုကစားတာပေါ့ဆိုတော့ four back နဲ့ကစားပြီးတော့သူတို့ဒီနေ့မှာ4231 formation ပြောင်းခဲ့တယ် list ကတော့သူတို့တွေ ਨੇ ဒီ rodrigo ကိုအရန်ထားပြီးတော့ patrick banford ကိုအဥဆောင်ပြီးတော့ taice အသာပေးပုံစံကစားခဲ့တယ်ပွဲကအာပွဲကောင်းတစ်ပွဲဖြစ်ခဲ့တယ် twin goal ကလွှဲရင်တကယ့်ကိုပွဲကောင်းလွဲဖြစ်တယ်အထူးပြင် a shin thin က marcelo biahsa ရဲ့အသင်း bb တကယ့်ကို taice အသာပေးကစားသွားခဲ့ပြီးတော့ arsenal ကိုဘလုံး position အသာ ဂိုးသွင်းခွင့်အသာဖိအားပေးပြီးတော့ပထမပိုင်းမှာကောင်းကောင်းကိုပရက်ရှာပေးခဲ့တယ်။ဒီညမှာလီစန်ယူနိုက်တက်ရဲ့အာနယ်ဂျက်ကဘာလဲဆိုတော့ရတဲ့အခွင့်အရေးတွေကိုကောင်းကောင်းအသုံးမချနိုင်တာကဒီပွဲရဲ့အဓိကအဆုံးဖြတ်ချက်တစ်ခုပဲ။ဆိုတော့ပြောချင်တာကလီစန်ယူနိုက်တက်ဟာဒီပွဲမှာဂိုးပေါက်ကံသွေးမှုပေါင်း25ကြိမ်ရှိခဲ့တယ်။ဂိုးပေါက်တည့်မှု၄ကြိမ်ရှိပြီးတော့ဂိုးတိုင်ထိတာ3ကြိမ်ရှိတယ်။ဒီလိုမှတ်တမ်းမျိုးဟာအာနယ်အသင်းကိုယ်ဒီညဒီပရီးမီးယားလိမှာပထမဆုံးလုပ်နိုင်တဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့တယ်။ အထက်တာဘက်ကဒီဘယ်လိုပြောမလဲကစားပုံခြေစွမ်းရဘာမှပြိတ်ပြောစရာအားရစရာမရှိဘူးဘယ်မှာဒါပေမဲ့ပြဿနာကသတို့အသေးနေနဲ့ silly mistake အမှားတစ်ခုကနေသုံးမှတ်လုံးလုံးပေးရမယ့်အနေထားသတို့အနေနဲ့သုံးမှတ်ခြေရမယ့်အစားကတမှတ်ကိုပဲဥတည်ပြီးကစားခဲ့ရတဲ့အနေချင်းနေပေါ့ဆိုတော့ဒီဘက်မှာဒီ man of the match ကို banlanor ကိုဒီ rating ရအကောင်ဆုံးဖြေးရွေးချယ်ခြင်းခံရတဲ့ဒါကတော့သူက rating အပြင် 7.66T ရတယ်ဒီနေ့ဘက်မှာအဓိက save ၄ချိန်လောက်သွားပြီးတော့ ဒီဘယ်လိုပြောမလဲအရေးပါတဲ့အာစနီရဲ့အဓိကဒီကာကွယ်မှုတွေကိုဂိုးသမားတယောက်နေနဲ့ဆွန့်ဆောင်းပေးခဲ့တယ်။လီစဘက်ကအခုဘယ်လိုပြောမလဲအပိုင်းဂိုးသွင်းဝင်တွေအများကြီးတွေမှာရူဒရီဂိုဘန်ဖိုးနဲ့ပြီးတော့မှ Now Rufinha တယောက်တစ်လုံးစီတိုင်ထိပ်သွားကြတယ်။ဆိုတော့ဒီပွဲလုံးတိုက်နာနေကြည့်ရင်အာစနီဘက်က နီကိုလာဖက်ပီထုတ်ခံပြီးတဲ့အချိန်မှာတမ်ပန်တိုက်စစ်ကနေအခွင့်အရေးနှစ်ကျင်းရတယ်။ဒီကျင်းကအဘမီယန်ဂိုးသွင်းဖို့ကြိုးစားရင်းကဒီဘယ်လိုပြောမလဲပြတ်သွားတာရဲ့နောက်ကျင်းကဟက်လာဟက်တဘယ်လိုလေးပေးတာကနေပကာယူစကာအပိုင်ခွင့်ရရတာပါ။စကာအလုံးဆိုရင်ဒီကေဆိုရင်စပြီးဘောလုံးပေးပြီးသူရှိရောက်ခဲကနေသူကန်လို့ရရတဲ့အခြေအနေကိုသူထပ်ပြီးဆွဲလိုက်တဲ့အခါမှာဟီယူနိုက်တက်ဂိုးသမားရဲ့ပါနေမှုကြောင့်လေသူတို့အတွက်နည်းနည်းလေးအန်ဂယ်ကျင်းသွားရကနေနောက်ဆုံးပြတ်သွားတယ်။ဆိုတော့အဲ့ဒီအနေလုံးကတော့အာဆင်နယ်တို့ရဲ့ဒီဘယ်လိုပြောမလဲ ဖက်ပေထုတ်ခံခဲ့ပြီးတော့မှရရအခွင့်အရေးပေါ်ဒါပေမဲ့ဒီတတိထားရမှာကလီစတိုက်ရဲ့ကစားပုံကစားကွက်ပေါ်အာစနယ်တင်ကဒီနေဘွဲ့မှာအထူးဖြစ်နီကိုလာဖက်ပေကိုနေရာပေးတဲ့အချက်ကဒီဘွဲ့ဟာသူ့အတွက်ပိုပြီး suits ဖြစ်တယ်အထူးဖြစ်လီစတိုက်လို man to man marking ကတဲ့အချင်းတိုက်စီအသားပေးတဲ့အချင်း high <laughs> pressing ကစားတဲ့အသေးမျိုးဟာသူ့အတွက်အရန်ကိုအာဝင်နိုင်လို့လေအာတီတာကကောင်းကောင်းကိုအခွင့်အရေးပေးခဲ့တာပါဒါပေမဲ့ကြီးပြရဲ့အခွင့်အရေးပေးမှုကိုသူက သောမချနိုင်ရဲ့အဖြစ်သူ့တသင်းသားတွေအားလုံးအသင်းသားတွေအားလုံးကဒေါင်းစီခဲ့တယ်ကန်ကောက်စွာနေပဲအာတီတာရဲ့ဒီဘလွေမဲ့ solid defend tidy ကြောင့်ပဲအာစနီသင်ကဒီတမတ်ကို somehow manage လုပ်နိုင်ခဲ့တယ် ဒါပေမဲ့ overworld performance ညာကြည့်ရင်리유ไนเต็ดကဘယ်လိုပြောမလဲဂိုးမရတာကလဲရင်သူတို့တွေက attacking football ကစားခဲ့ရတယ်အာဆင်နယ်ကိုအသိပြကို dominate လုပ်တဲ့ chance တွေအများကြီး create လုပ်နိုင်တယ်ဂိုးမရတဲ့အပိုင်းကတော့ပြောစရာဖြစ်ပေမဲ့အားလုံးมารတော့ overworld performance ညာတော့မဆိုးဘူးလို့ပြောမယ်အာဆင်နယ်ဘက်က point of view ညာကြည့်ရင် မန္တမ <im> ်းပြောရင်ကစားပုံက ATA ဆန်နိုင်တဲ့ကစားပုံတိတ်မကောင်းဘူး slow ရမ်းဖြစ်လွန်နေနောက် William Pepy အတွဲကဘလောက်ဘလောက်မှ create မလို့နိုင်လို့ဒုတိယပိုင်းမှာ Reece Nelson နဲ့ဒီဘက်ကပကာယူဆာကာဝင်လာတဲ့ခါမှာတော်တော်လေးလှုပ်နေတယ်သူပြည့်ဆာကာရောက်လာတဲ့အချိန်ဒီဘယ်လိုအာစနယ်ရဲ့ဒီဆွဲထွက်သွားတဲ့တံပြန်တိုက်စစ်တွေမှာတော်တော်လေးကို danger လောက်နေတယ်လို့တစ်ဖက်ကလည်း Khiri Teny လည်းတော်တော်ကိုကောင်းနေဗျာ ဒါပေမဲ့အဓိကခရက်ဒစ်ပေးရမှာကတော့ဂုဒမဘန်လန်တော့ပဲဘန်လန်တော့အနေနဲ့၄ခြေလုသွားတာဟာအာဆင်နယ်အတွက်တကယ့်ကိုဘယ်လိုပြောမလဲအချီတီးတော်တော်လေးကောင်းသွားတယ်။ဆိုတော့အာဆင်နယ်အတွက်မီခေကာအာတာလက်ထက်မှာဒီဘေဒုံးကမှာမရခဲ့ဘူးတဲ့ကလင်းရှိမှတ်တမ်းပေါ့။ဒါအာဆင်နယ်အသင်းကအခုလောလောဆယ်မှာမီခေကာအာတာလက်ထက်ဒီအဝေးကွင်း၁၅ပွဲမှာပထမဆုံးအကြိမ်ကလင်းရှိ၆ပွဲထိရခဲ့တယ်ဒါဟာအရင်တုန်းက 54ဘွဲ့မှသူမစွန့်ဆောင်နိုင်နဲ့မှတမ်းမျိုးကိုအခုဒီနေ့နောက်ပိုင်း19ဘွဲ့မှသူစွန့်ဆောင်တယ်။ဆိုတော့သုံးမှတ်မရတဲ့အတွက်သူခြေနှမှုမရှိဘူးဆိုတော့သူလက်ခံခဲ့တယ်။ဒါပေမဲ့ဒီ situation မှာသူတို့အနေနဲ့ဒီလောက်ကစားနိုင်တာကိုပဲသူတို့ဘက်ကအတိုင်းတာတစ်ခုတည်းလက်ခံခဲ့ရတယ်လို့သူပြောထားတယ်။ဆိုတော့ဒီနေရာမှာအထူးပြည့်တတ်တယ်မိထားတာပေါ်အာစနီဘက်ကဗီလာနဲ့ပတ်သက်ပြီးအာတာချက်မရှိဘူး။ အာတာကျခွေမရဘူးကွန်တိုဘာရှင်ဖြစ်တယ်လို့ပြောရပါမယ်။ဒီဖြစ်ရက်မှာပွဲပြီးသုံးသက်ချက်ဖြစ် Sky Sports ရဲ့ဒီ Studio Room နဲ့မှရှိကြတဲ့ Patrick Evra ရော Arsenal ရဲ့ Legendary ကစားသမားဖြစ်တဲ့ Freddy Yoobat ပေါ့တကယ် Legend ကစားသမားနှစ်ယောက်ကသုံးသက်မှုမှာဘယ်လိုပြောမလဲ Nicola Fabbi ရဲ့အတုံးမကြမှုမပါနှံမှု Professional မပီသားမှုဟာ Arsenal အသင်းကိုကန့်ဆိုးသွားစေခဲ့တယ်လို့သုံးပြန်ခဲ့တယ်။ဒါမဲ့ Paddyia မှာ Patrick Evra ကဗာပြောလဲဆိုတော့ဒီ Alioski ရဲ့ဘယ်လိုပြောမလဲ ဒီဘလူးမေးလုတ်လိုက်တဲ့တေးဥဆောင်မှုကတော့အမတန်ကိုရှက်ဖို့ကောင်းတယ်ဗောဗျာသူ့အနေနဲ့ခေါင်းလေးနဲ့ထိလေတာကိုနှာခေါင်းချိုးသွားတဲ့အထိတေးဥဆောင်နေပေါ့တေးဥဆောင်လိုက်တဲ့အတွက်ဒါတော်တော်လေးကိုရှက်ဖို့ကောင်းပြီဘိုးလိုလောက်ကမှဒါမျိုးနေမရှိသင့်ဘူးဒါပေမဲ့ roots air. သူဟာဘောင်ထဲကနေလုတ်သွားတဲ့အတွက်နောက်ဆုံးဘာဖြစ်သွားလဲထုတ်ခံခဲ့ရတယ်အဲ့အတွက်တော့ဖက်ပေကိုသူစိတ်ပြက်ပြီးတော့သူဟာ stupid ฟองตัวခုကိုจุลွန်ไลတဲ့လို့သူ ଆର ဝင်ခံတယ်ဒါပေမဲ့တစ်ဖက်မှာတော့อาลีออสกีရဲ့ဒီกูလီกูမာมายาများတဲ့အတွက်ကြောင့်ကိုကဘယ်လိုပြောမလဲတစ်ချိန်တွင်းမှာပဲဒါဒီကစားမယ့်တယောက်ကပွဲတွင်းမှာပဲတောက်လျှောက်ကိုဖြစ်နေတာဗျတယောက်တလဲတယောက်တလဲတွန်းတယောက်တလဲစိတ်ဆွာနေကြတာဗျာစိတ်ဆွာနေနေမှာဒီ RF ရဲ့တစ်ချက်လော့ဆသွားတဲ့အချိန်မှာอาลีออสกีကအပိုင်အုံးချပြီးတော့တယောက်ထုတ်ခံလိုက်ရတယ်ဆိုတော့ဒါ least point of view ကကြည်ရင်ဒါကတော့ကလပ်အသေးအတွက်ကောင်းတယ်ဒါပေမဲ့ fair play ရကြည်တော့မကောင်းဘူးဒါပေမဲ့ ခုကဲဗျာဒါကိုအသေးနိုင်ဘူးကအဓိကပဲဒါပေမဲ့ဒီညညမှာဒီဘယ်လိုပြောမလဲဒီဖရီယွန်ပက်သုံးတတ်တာကလည်းသူတို့အသေးနေနေဘယ်လိုပြောမလဲပကာယူစကာနဲ့ရီးစနယ်ဝင်လာတဲ့အချိန်မှာတိုက်နာတစ်ခုဒီသူတို့ဒိန်းချာပြန်လုပ်နိုင်တဲ့တံပြန်တိုက်စစ်မှာပကာယူစကာရဲ့အလုံးသားကိုးသွားရင်အပိုင်ဒီအာစနယ်တို့ကသုံးမှတ်ကိုရီးစယူနိုက်တက်ကနေနစ်ကလောက်နိုင်မိတ်နေလို့မျောလင်းခဲ့တယ်ဒါပေမဲ့ကန်ဆိုးဆိုတာနေမရခင်ဘူးဆိုတော့တစ်ဖက်ကကြည့်တဲ့အခါမှာဒီဘဝမှာလီးစယူနိုက်တက်25ရှုဆိုတာကတကယ့်ကိုအမကမ်းပါ အတင်းငယ်လေးတသိန်းဖြစ်တဲ့တန်းတက်လာတဲ့အသင်းတသေးနေတဲ့အာဆင်ကိုဒီလောက်ထိကစားနိုင်နေတယ်။တယောက်ထုတ်ခံသည့်တိုင်အောင်ဒီညမှာတခုတော့ရှိတာပေါ့ပထမပိုင်းမှာမှလီစကာက clear catch တွေရခဲ့ပြီးတော့အနီးနားကန်သွင်းရတယ်ကိုအပေါထောင်ဘေးကန်လုတ်ခဲ့ပြီးပေမဲ့ဒုတိယပိုင်းမှာကအာဆင်က၁၀ရောက်ဖြစ်သွားတဲ့ခါမှာပို organize ဖြစ်သွားခဲ့တယ်။ဒါပေမဲ့ဒီညမှာဘာပြည့်လဲဆိုတော့သူတို့ဘက်က Leeds United ဘက်ကကူးတွင်းနဲ့ chance create မှုတွေကိုကောင်းကောင်းအသုံးမချနိုင်တဲ့ကဒီပွဲရဲ့ story ပဲ။ဆိုတော့အာဆင်အသင်းတော်ကအဓိကအတင်ယူရမယ့်အချက်ကဘာလဲဆိုတော့ way from home ကစားတဲ့အခါမှာကိုကဘာလို့ပြောမလဲသုံးမှတ် UTV သွားတဲ့အချိန်မှာမထင်မှတ်တဲ့စီလီအမှားလေးတစ်ခုကနေ ကလပ်တွေတစ်ခုလုံးပေးဆက်ရတော့မဲ့အခြေအနေမျိုးဖြစ်ခဲ့တယ်။နောက်တစ်ခုကဒီဘွဲဟာမတ်စဝင်းဂိမ်းဖြစ်နေပြီးအာဆင်အာတေတေတော်တော်ကျော်။ဆိုတော့ဒီလူဘွဲမှာကိုယ်ឯងကစားမတယောက်ရဲ့အပြူမူဟာလက်မခံနိုင်စရာအကြောင်းရှိတယ်။ဒါပေမဲ့ပေါ်ဖော်မန့်ရကြည့်ရင်အရန်ကြီးစိတ်ပြတ်မှုဖြောင်းလို့တယ်လို့ပြောလို့တော့မရဘူး။တယောက်ရောထားတဲ့အနေထား။ဒါပေမဲ့ပထမပိုင်းမှာကစားထားတဲ့ခြေစင်ရဆိုရင်တော့အာဆင်ရဲ့ MKR data နေနဲ့ဒီတပ်ပူကောင်းအောင်ဆွမ်းဆောင်ပေးဖို့လိုနေ။နောက်တစ်ခုကတော့ Reece Nelson ပေါ့ဒီဒူဘိုင်ကပြန်လာတဲ့အခါမှာ ခက်ခက်ခေခေရတဲ့ပြည်တံမိုးတွေခက်ခက်ခေခေရတဲ့တောက်ကံမိုးတွေကို waste လုပ်တာဟာအမတန်စိတ်ပျက်ဖို့ကောင်းနေဗျ။မအောင်လဲဆိုတော့ဂိုးသွင်းခွင့်ရဖို့အရန်ခက်ခဲတဲ့အခြေအံပြံတိုက်စီတစ်ခုခုကြောင့်သာ found ကိုကိုင်လာလို့ရနိုင်မယ့်အခြေမှဒီဟာလေးတွေကိုပဲပြောင်းလည်ပြီးတော့ဂိုးရနိုင်မယ့်အခွင့်အရေးကို create လုပ်လာမယ့်အစား reasonability ရဲ့ poor delivery က၃ချိန်တော့ deliver လုပ်တာ၃ချိန်တတိတိ၃ချိန်သလိုဖူဝါဖြစ်သွားတာကအာဆင်နယ်အတွက်နစ်နာတယ်။ဒီကြားထဲမှာဒီဒီဘက်မှာချီကျူရမှာက Kirin Tehnii တို့ Hahtar Bellerin တို့ရဲ့ solid we wings out it กษามาດີတော်တော်လေးကောင်းနေ။နောက်ဒီဘယ်လိုပြောမလဲအာဂိုးသမားကရောမန်တော့တမတ်ပေါ့ဒါပေမဲ့ ली यूनाइटेड ဟာ more than deserve 1 point ပါ။ဒါပေမဲ့အာစနယ်အတွက်လည်းတရားထုတ်ခံရတဲ့အချိန်မှာဒါတော့အထိကစားနိုင်ခဲ့တယ်ဆိုတော့အရန်ကြီးတော့စိုးစိုးဝါကြီးပုတ်ခဲ့ဘူး။အဲ25ချိန် ठी ကံကွင်းရတယ်ဆိုပြီးပြိုင်ပွဲအသိကိုကံကွင်းပေးရတာကဒီညမှာ least mode ပဲ ਨੇ liverpool များဖြစ်သွားမယ်။တစ်ဖက်က manchester city များ ဘက်ကချော်စီလို့မန်ချက်စတာယူနိုက်တက်တို့နောက်ဆုံးအီဗန်တော့တင်ဟမ်ဟော့စပါတို့လို့အသေးပြဖြစ်သူရှင်သိကြရတဲ့ဂိုးပြတ်ရှုံးသွားနိုင်တယ်ကန်ဂျမာကဂိုးဘတ်မှာရှိနေတာကတိုင်၃လုံးထိသွားတဲ့အကြွအကြောင်းသူတို့ဘက်ကအချိန်ကြီးကောင်းသွားတာကလွဲရချန်နယ်ဘိုင်းမှာအာစနီနဲ့ဒီဘယ်လိုပြောမလဲပေါ်ဖောမန့်ကြီးကြီးရော ဒီ under average ပဲရှိနေတယ်။ကစားပုံရပထမပိုင်း၁၀ယောက်၁၀ယောက်ကစားတဲ့အချိန်မှာတို့အနေနဲ့ကောင်းကောင်း control လုပ်ရအောင်ဆာအာထတာကိုယ်တိုင်ကပဲ lead ကိုဘလုံးပေးကစားပြီးတော့တို့အနေနဲ့တံပြန်ကနေကောင်းတာဟိမဲ့ပုံစံမျိုးကိုပဲ happy ဖြစ်သွားတဲ့ပုံစံမျိုးရတယ်၊ပွဲဆ არ တွေက game plan ကဆိုတော့ဒါလက်ရှိနေသားအရကျွန်တော်ပေးတဲ့ဒီအတွက်ဝေဖန်မှုစိုးနေတဲ့ပေမဲ့အာထတာရဲ့အသိန်းကတော့လက်ရှိမှာတော့ဒီတိုင်းတခြားမှာတော့အခုကိုယ်ပွဲကံပြီးတဲ့အချိန်မှာ googoo ပဲတွေးနေပြီးတော်တော်ကိုဆူဆူဘွားဘွားမှန်တမ်းဖြစ်နေတာ။မအောင်လဲဆိုတော့ဒီအာစနယ်အသင်းကအခုလောစင်မှာနောက်တစ်ခါမီခေအာတီတာက defensive shape ကောင်းလာတယ် defensive performance ကောင်းလာပါပဲ။သူ့လက်ထက်မှာအခုအာစနယ်ကအခုအနီးက၅၈ရှိပြီထောက်ခံရတာ။ဒါဟာ ဒီတချက်ကိုအာစနယ်တင်းနေနေပြန်စဉ်းစားရမယ် discipline တော့ကောင်းလာပါယခန်စစ်က solid ဖြစ်လာတယ် tight defend ဖြစ်လာမယ်ပြီးမလူအဘက်နဲ့ silly racket တွေဖြစ်နေတာပေါ့နောက်တစ်ခုက1986 89နှစ်ခုနှစ်ကအာစနယ်ဟာယာတီစ9ဘွယ်မှာ6-9တွင်းနေပြီးအချိန်မှာဒီဒီချိန်ဟာ9-9ပဲတွင်းပြီးတော့9ဘွယ်မှာ9-9နဲ့တော်တော်ကိုဆူဆူဘွားဘွားဖြစ်နေတယ်တစ်ဖက်မှာဟာရီကိန်းနဲ့ ဟားရီကိနဲ့ဆုံးကြီးရဲ့တိုက်စစ်အတွဲကဂိုးရည်မြူးနေတဲ့အချိန်လီဗာပူးကလည်းဆာလတ်မာနီဖမီနိုကိုဂျူတာတို့ရဲ့တိုက်စစ်အတွဲမန်ချက်စတာယူနိုက်တက်ကလည်းဘရူနိုဖာနန်တက်စ်မာကက်ရက်ရှူရိုကိုဂိုးရည်မြူးနေတဲ့အချိန်ချယ်ဆီမှဆိုထီမိုဗာနာတို့နဲ့ဂိုးရည်မြူးနေတဲ့အချိန်မှာအာဆင်နယ်သိန်းကတိုက်စစ်ပိုင်းကဘာမီယန်ကိုနိုင်ဂိုးရပေါတော်တော်ကိုခတ်နေတဲ့အနေအထားမျိုးဟာဒါရေရှိမှဒီယာဂိုတို့ပြင်ဆင်ဖို့လိုတယ်ပေါ်ဖော်မန့်ရကြည့်ရင်အန်ဒါအေဗရေ့ချ်ဖြစ်ခဲ့တယ်ဒါပေမဲ့တယောက်ထုတ်သွားတဲ့ဆီချူအရှင်းမှာတော့ဒါကိုတော့လက်ခံရမယ် ဒါပေမဲ့ league united တွေနဲ့တော့သုံးမှတ်ရသင့်ပေမဲ့ဒီသူတို့ဘက်ကလည်းအသုံးမချနိုင်နေနေထားပါဆိုတော့ patrick evara ကတော့ဒီလိုဘက်မှာ arsenal ရဲ့ performance ကအထူးသဖြင့်တယောက်ထုတ်ခံရတဲ့အခါသူတို့ကစားတဲ့ခန်းစစ်နဲ့ discipline ကိုတော့သဘောကျတယ်လို့ပြောထားတယ်။ now ဒါပေမဲ့ mini ဆက်တယောက်ဆက်တယောက်ကစားခဲ့တော့ကပေါ်ဖော်မန့်ကတော့အားရမှုမရှိခဲ့ဘူးဆိုဝေဖန်ခဲ့တယ်။ဒီပကာယုစာကာကြီးအပိုင်ခွေကြီးလေးတစ်ချောင်းသာအာစနီအသုံးချနိုင်ခဲ့ရေးသုံးမှတ်ကိုကံကောင်းထောက်မသားနဲ့ရနိုင်သွားသလိုလိစ်ဘက်ကလေဂိုးသွင်း권တွေမှာတိုင်နေမထိခဲ့ပဲဂိုးပါဝင်သွားခဲ့ရေးသူတို့လည်းဂိုးပြတ်အောင်နိုင်သွားနိုင်တယ်ညီသားပါပွဲကောင်းတစ်ပွဲမှာ ဒီ니ကထုတ်ခံလိုက်ရတဲ့အခြေဘယ်လိုပြောမလဲအပြောင်းအလဲဖြစ်သွားတာပါဒီညမှာအာစနယ်ပြိုင်ပတ်တီကဂွန်ဒိုဖာရှီဖြစ်နေတာကဘာမီယန်ကာလိုက်တဲ့အလုံးမှာလီယူနိုက်တက်အတင်ကောင်းဆောင်ရဲ့တောင်းနဲ့ထိသွားတယ်ဗီယာပြန်မှကြည့်ဘူးလို့ပြောပေမဲ့တကယ်တမ်းကဗီယာပြန်ကြည့်တယ်ဗီယာကြည့်ပြီးချင်းမှာပဲချက်ချင်းပဲဆုံးဖြတ်ပြီးတော့노လူသုံးပြခဲ့တဲ့အတွက်ကြောင့်အာစနယ်အတွက်တော့ပနတီရနိုင်မဲ့ယိုလင်ဂျက်အခွင့်အရေးလေးဆုံးသက်သွားသလိုနောက်တစ်ခုက കൂ အတွက်နောက်ထပ်ဒီရာလက်ဆိုးသွားခဲ့တာပါဒါပေမဲ့အာတီတာအတွက်တော့ပထမဆုံးကန်တဲ့ပရီးမီးယားလိ၉ဘွဲ့မှ၄ဘွဲ့နိုင်၄ဘွဲ့သေးနဲ့ပထမဆုံး၃ဘွဲ့ရခဲ့တာပါဆိုတော့ပေးသက်တွေကရောဘယ်လိုမျိုးမြင်ကြလဲလက်ရှိအာစနီရဲ့ပေါ်ဖော်မန့်ဆိုဖာမှာရဘေးပိုင်းတွေမှာအားနေပြီဘေးပိုင်းတွေကဂိုးရဖို့ရုန်းကန်နေရတာလေနောက်တစ်ခုကတော့ တောင်မန်မာအကူလိုမရတဲ့ဒီလိုမျိုးဝီလီယန်နဲ့ဖက်ပေတို့နေရာမှာဘသူတွေနဲ့အစားထိုးပြောင်းလဲတင်ပါတယ်လေ။အခု Leeds United ရဲ့အခြေအနေကရောဒီတက်ပိုသာကလင်နီကယ်ဖြစ်ခဲ့မယ်ဂိုးသွင်းနိုင်ခဲ့ရင် Leeds ကလည်းဒီတက်ပိုကောင်းနေမှတမ်းမျိုးရမှာပါ။ဆိုတော့ဒါကတော့ Leeds United နဲ့ Arsenal ရဲ့ဂိုးမရှိသေးတဲ့ဘွဲကဖြစ်အချောင်းကိုသုံးသပ်ပေးတာပါ။ပေးတတ်တေကရောဘယ်လိုမျိုးမြင်လဲ? comment မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်ဒီကနေ့ရဲ့အဆီစဉ်ကိုဒီမှာပဲသုံးသပ်ပြစီအားလုံးကိုကြည့်ดูဒီမှာဗျ။